ဖားကံမြို့နယ် YDD တောင်ကုန်းမန်းလင်ချောင်းမြို့ချောင်းအတွင်ရေမစေးသမားများတွေ့ရှိခဲ့တဲ့ပိတ်တာချိန်1500ခန်းရှိချက်မြေမဲကျော်ကြောက်စင်အရင်တုံးအားရဲအင်အား100ခန်းနဲ့လောခင်းကြောက်စင်ယုံတို့တည်ဆောင်သွားပြီးမူလကံရကရှင်ကြောက်စင်တွေ့ရှိသူများနဲ့ကြောက်စင်ယုံ၌သာညှိနှိုင်းမှုများဆောင်ရွက်သွားမှာဖြစ်ပြီးထိုက်တင်သလောက်ဝေစုရပိုင်ခွင့်ပေးကာနိုင်ငံတော်ပိုင်သိသိသွားမယ်လို့သိရပါတယ်ကြောက်တွေ့ရှိသူကံကရှင်ကိုကျော်နိုင်ကအခုလိုပြောပါတယ်ကြောက်တွေ့တော့ကျွန်တော်တို့တူးတာပေါ့ခန်းနဲ့တူတူးရင်းပေါ်ရင်းပေါ်ရင်းနဲ့ကြောက်ကကြီးသွားတာပေါ့ကြီးတော့တဲ့အချိန်မှာကျွန်တော်တို့ဌာနဆိုင်ရာရဲတို့စစ်သားတို့ကျွန်တော်တို့ကြောက်ပြင်းတွေကအခုကြီးသွားကြီးတော့တဲ့အချိန်မှာကျွန်တော်တို့တွေထုံးမဲ့လုပ်တဲ့အချိန်မှာထုတ်လို့မရတော့ကျွန်တော်တို့တွေကနိုင်ငံတော်ဆေးရုံဝင်အပ်ပြီးမှကျွန်တော်တို့ရပိုင်ခွင့်တောင်းပါခင်ဗျဒီပူဆိုင်ဆိုင်ရာတော့ကြောက်ပိုင်ရဲ့ခန်းစားခွင့်ရဲ့ရေမစေးဂျော်ကီရဲ့ခန်းစားခွင့်ရဲ့ကျွန်တော်တို့ကြောက်စင်းဟောပြောပါမှာခင်ဗျကျွန်တော်ပြည်နယ်ဝန်ကြီးကနေချက်ကနေမိတ်နေလို့ပြောပါတယ်အဆိုပါကိစ္စနဲ့ပတ်သက်ပြီးကချင်ပြည်နယ်တရံစရားနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးတာရှိလက်ဆိုင်အောင် 11 သတင်းမီဒီယာမှဆက်သွယ်မေးမြန်းရာအခုလိုပြောပါတယ်ကျွန်တော်တော့မှမင်းရဲ့ည6:00-9:00လောက်မှဖုန်းဆက်တာဟုတ်သူအဲ့မှာရှိတဲ့အမန်နေဂျာအဲဆိုတဲ့စင်ကြာဒီကိစ္စနဲ့ပတ်သက်ပါကျွန်တော်လမ်းညွှန်တာတော့ရှိပါဘူးတောက်ပြီးကျွန်တော်ကလည်းအဲကိုကိုတိုင်လည်းရေမစိတမတရားကနေကျွန်တော်တို့ကလည်းရေမစိဖက်ကဒေတာဆိုတာကတော့အဲဒီကုမ္ပဏီတွေမထောင်နိုင်ခဲ့ကြဘူး။ကုမ္ပဏီတွေမထောင်နိုင်ခဲ့တဲ့အချိန်ကကျွန်တော်တို့လည်းသူတို့ဆုံးပြစ်တဲ့မြေစာပုံတွေမှာရှာတယ်။အဲဒီလိုပဲအလားတကာပဲအချိန်ကာလမှာကျွန်တော်တို့ရတဲ့ကြောက်ပြူဒိမ့်ကြတယ်ပြုတ်ကြတယ်။ဒါမှအဲ့ဒါကျွန်တော်တို့အချိန်ကာလဒိမ့်တဲ့ပြုတ်လို့အခုလည်းဒိမ့်ရမယ်ပြုတ်ရမယ်ရေလို့တော့ကျွန်တော်တို့အနေနဲ့ကအဲဒီထုတ်ပြန်ထားတာတွေရောမရှိဘောတော့ဒါသူတို့တာဝန်ကျတဲ့အဲ့မှာတာဝန်ကျနေတဲ့ဝန်ထမ်းတွေပေါ်မှာပဲသူတို့ကမူတည်တဲ့အချိန်ကြတော့ဒါကျွန်တော်တို့အနေနဲ့ကတော့အဲဒီအခုလိုမျိုးသူတို့ကြောက်ပြူဒိင်းနဲ့စီးတဲ့ပုံမှာတော့ကျွန်တော်တို့အနေနဲ့ကတော့စိတ်တော့မကောင်းဘူးပေါ့ဗျာတို့တော့လည်းဒါတို့အနေနဲ့လည်းဥပဒေအကြောင်းအရာရှိတဲ့အချိန်ကျတော့တို့ပုံမှာလည်းတာဝန်တွေအဲကြားရောက်လာမှာဆိုးလို့ဒါတို့လုပ်တဲ့အနေထားမျိုးဖြစ်ဖို့များမယ်လို့ပေါ့တော့ဒါပဲကျွန်တော်တို့ကတော့အဲကြာနေနေရတော့တခြားကတော့ပါရင်းကြီးတော့ကျွန်တော်တို့ကတော့သိကြီးကလည်းမပြောလို့ပါဘူးအဆိုပါကြောက်စင်းအရင်တုံးကြီးအားမြေပြင်မှပေး200အမြင့်ထက် YTD တောင်ကုန်းကဘာအလေကျော်နိုင်တရှိနေပြီတဲယူရဲမှာရေမစေးသမားအများစုကိုအသုံးပြုခဲ့ရတာဖြစ်ပြီးထိုမှာတစ်ဆင့်ဘတ်ဖိုးနဲ့မာတင်ကဂိုင်း250ဝန်းကျင်ခန့်ရှိကား100မြေပြင်သို့မာတင်ခဲ့တာဖြစ်ပါတယ်အဆိုပါကြောက်စင်းအရင်တုံးမာတင်နိုင်ရေးမှာပါဝင်ခဲ့တဲ့ရေမစေးကြောက်ရှာသူကိုမျိုးစော်ကအခုလိုပြောပါတယ်တော်နေပါတယ်ပြောကျွန်တော်တို့ကအခုဒီလိုလာလို့တဲ့ကျွန်တော်တို့ရောမကြီးနေဘူးကွာကျွန်တော်တို့ရရပဲဒီလိုဆုံးဆုံးတော့အခုကြောင့်သိရောကျွန်တော်တို့ခေါ်ရောကြီးရောရောခရိုင်နဲ့ရပြပါလို့ခေါ်တယ်သူကဒီလိုအခုကြောင့်သိရောသိနေလို့ပြောတယ်ကျွန်တော်တို့အခုကရမယ့်ခွင့်ကြတော့ကျွန်တော်တို့ကသူကဂျာခိုင်တုံးနဲ့ပြန်ချပေးမယ်လို့ပြောတယ်အဲ့ဒါကိုကျွန်တော်ပြန်လည်ပြီးဆက်လက်ကြည့်အောင်ကြောင့်လည်းပတ်သက်ပြီးတော့ကျွန်တော်တို့ရေမစေးလူလူကျွန်တော်ဒီမှာရှာစားနေတဲ့အတိုင်းအတာညီကိုလို့ကြတော့ဒါမှမဟုတ်တော့လုံးဝမပြောင်းဘူးဘယ်လိုဒီဖက်ခဲလဲဆိုတော့ပေးက200လောက်မြင့်တယ်ကွာပင်ရလာမင်းနဲ့ကြောက်ကလုံးဘက်ကကျွန်တော်ကြောက်ခဲ့လုံးဘက်ကကျွန်တော်တို့လူအပိတ်ရင်းနဲ့ပြောမလို့လက်လူ900လောက်ဖက်ရတယ်လက်တနာလူ900လောက်ဖက်ကြောက်ကအခြေတောက်ဆိုခက်ခဲမှုကတော့ကျွန်တော်ဖြင်းဖြင်းခိုင်းပြီးကိုအကျိုးနဲ့အပြတ်ပဲမလွယ်ဘူးပြကျွန်တော်ခက်ခဲခဲလို့ကခဲကြရင်လည်းအပေါ်ကကပင်အပေါ်ကခဲကြရင်လည်းကျွန်တော်တို့အသက်အန္တရာယ်အများကြီးရှိနေတယ်ကြောက်ကြရင်လည်းအသေးပဲပြအမြင်နဲ့အခမန်းတော့ကျွန်တော်တို့အခုကြောက်ကိုကြည့်ရတဲ့လိုက်တော့ကျွန်တော်လည်းဒါမျိုးတော့သိကျွန်တော်လည်းကောင်းကောင်းမမကြည့်ရသေးဘူးကြည့်ပြီးမှပဲပြောလို့ရပါဗျာကြက်မြင့်ဆက်ပေါ်ကြက်သွင်းနဲ့ကျွန်တော်တို့အမဲတော်ဒီလိုမြင်းကျောကထွက်တဲ့အဆက်ကျမင်းကဘာကိုမှအလုပ်မလုပ်အောက်ချီရအကျက်သေးပေါ့အဘွားမြင်းဆက်တွေကိုကျမင်းမလက်ရှိအချိန်မှာတော့အဆိုပါကြောက်စင်ရိုင်းတုံးကြီးအားရဲရင်အားတရားခန့်နဲ့လုံခင်းကြောက်စင်ယုံတို့တည်ဆောင်သွားပြီးရမ်းမီရဖများအကူတည်ပေးတဲ့ရေမစေးကြောက်ရှာသူ200ခန့်တို့ကလိုက်ပါခဲ့ကြကြောင်းသတင်းရရှိပါတယ်